ပါပြူးလင်းကနေအပိတ်နေတဲ့ကိုလင်းဖတ်မှာဟုတ်ကဲ့ကျေးဇူးပါပြူးလင်းတော့မရောက်ဘူးလာချင်းနဲ့ခေါ်မလားဟုတ်ကဲ့နင်းဆိုရဲကောင်းပိုင်ရှင်ဟုတ်ကဲ့ပေးရစုနဲ့ပြေးပါသေးဗျကျွန်တော်အသားမညိုဘူးအပြင်မှာအသားမမဲဘူးနော်အခုကတော့ဒီရက်တွေကမဲသွားတာပေါ့နော်နေပူထဲမှာနည်းနည်းလိုက်ကြည့်နေရရှိတော့နော်ကျွန်တော်အသားမမဲပါဘူးဖြူလားဆိုတော့ဖြူလည်းမဖြူဟုတ်တယ်19ရက်နေ့ကကရင်နှစ်တကူနေပါအဲ့မှာထိတင်မှာပါဟုတ်ပါတယ်ခင်ဗျရမ်းချစ်တယ်တဲ့ဟုတ်ကဲ့အားလုံးချစ်ပါတယ်ခက်ဝင်လာမယ်ကျွန်တော်အများကြီးမမျှော်လင့်ဘူးเนาะဒီညကိုကျွန်တော်ကြည့်ရှုလူလေး9000ပြည့်အောင်ဝင်လာခဲ့เนาะအခု3000 4000ပြည့်တော့မယ်เนาะ9000လောက်ပြည့်အောင်ဝင်လာခဲ့အဲ့လွင်တာအခုမှ15မိနစ်ပဲရှိသေးတယ်เนาะမိနစ်20လောက်ဆိုကျွန်တော်ပြောမယ်เนาะကြည့်ရှုလူလေး9000လောက်ပြည့်အောင်ဝင်လာခဲ့ကျွန်တော်9000ပြည့်ရနဲ့ကျွန်တော်ချဲကနန်းပြောမယ်မနက်ဖြန်အင်္ဂါနေ့မှာထွက်မဲ့ချဲလည်းပြောမယ်ဒူးရီလည်းပြောမယ်ဟုတ်ပြီလားအားလုံးပဲမင်္ဂလာပါเนาะကျွန်တော်ပသိမ်ပြန်ရောက်တော့မှကျွန်တော်အေးဆေးဆေးလိုက်လွှင့်မယ်အခုအခုကတခြားနေရာရောက်နေတော့ကျွန်တော်အမေရောက်နေတော့ကျွန်တော်ဟိုဟာပဲလုပ်ပေးမယ်เนาะစောလေးပဲပြောပြီးတယ်ကနန်းเนาะကဲအားလုံးပဲမင်္ဂလာပါမလုံးနဲ့တော့ဟုတ်တယ်မနှက်ညောက်4000နဲ့9000မို့ရတယ်ဟုတ်ကဲ့ဝမ်းသာပါတယ်ဗျာဟုတ်ကဲ့ပါမော်ဘီကပါတဲ့ဟုတ်ကဲ့ရန်ကုန်ရောက်နေတော့လာလဲပါလားတဲ့နာမည်ခေါ်ပေးပါအောင်ဗျာကိုလုံးနဲ့ကိုတော့မအားပါဘူးနော်အခုတော့ထမင်းမစားသေးဘူးနေခင်ကဒါမရှိလို့ကျွန်တော်လိုက်လွင်ပြီးမှထမင်းစားတာနော်မန္တလေးကနေအားပေးနေပါတယ်ဟုတ်ကဲ့ပါအကိုရှစ်ကောင်းလာရှစ်တော့မသိဘူးဗျာကျွန်တော်မနက်ဖြန်ပသိမ်ကိုပြန်ရောက်ရင်တော့မနက်ဖြန်ကိုကျွန်တော်ပသိမ်ပြန်မယ်နော်ကျွန်တော်နောက်ထပ်ဇာတို့ပတ်တီတစ်လုံးတော့ထပ်ထုတ်ပေးမယ်နော်ဇာတို့ပတ်တီတစ်လုံး free ပတ်တီဇာတို့ပတ်တီတစ်လုံးထပ်ထုတ်ပေးမယ်နော်ဟုတ်ပြီလားမလုံးနဲ့နော်တတိထားကြပါမိတ်ဆွေတို့เนาะဒီနေ့တနင်္လာနေ့ရဲ့ထွက်ပုံကြီးကပုံမကြတဲ့ထွက်ပုံကြီးเนาะအဲ့ဒါလေးပြောချင်တယ်ရှင်းတဲ့ဘက်ကကနန်းကိုညာမနက်ကိုထွက်သွားတာကိုကျွန်တော်တို့ဒါမပြောလို့ဩဒါပေမဲ့ညာမနက်ကိုထွက်တယ်ဆိုတာဘာလို့တာလဲအဲ့ဒါကိုကျွန်တော်လည်းသိချင်တာဒါပေမဲ့ပုံတော့သိမကြဘူးเนาะပုံတော့သိမကြဘူးခလင်းရေးတဲ့မွေးခွက်ကထိုးရအောင်မှာထိုးရမှာပေါ့ငါးနဲ့ပတ်သက်တဲ့ကဏ္ဍ၃ခွက်ကထိုးရမှာပေါ့မိတ်ဆွေတို့ရဲ့လူစရာရှိရင်မျှဝေပေးပါဦးနော်ဟုတ်စိတ်ချနေပါနော်ကျွန်တော်ရဲ့အတူတူလူတန်းတွေလောက်ကြမယ်ပေါ့နော်ကျွန်တော်ကတော့မတီလူရှင်လောက်မှာပေါ့နော်မိတ်ဆွေတို့ကျွန်တော်ကပါခိုင်းနေဆိုတဲ့သဘောမျိုးလောက်ပဲကျွန်တော်ပါခိုင်းတာနော်ခက်ဝင်လာမယ်ဘယ်သူတွေနောက်ကျနေလဲကိုကြီးရေးတဲ့မှန်လည်းမဖတ်ဘူးဒါဖတ်ပေးလိုက်ပါပြီဒီတစ်ဘက်ကပြန်ကြများမယ်ထင်တယ်ဒါတို့သားလေးဟုတ်ကဲ့ပါကိုကြီး break ကလေးပေးပါဦးမနက်ဖြန်အင်္ဂါနေ့မှာကျွန်တော်ရဲ့ break က9 break 3 break ကို break သမားတွေတတိထားပါထူလူကြမယ်ကိုလင်းဟုတ်ကဲ့ပါအင်္ဂါမကြော်ခေါ်ရင်တဲ့မတဲ့ရင်ဝင်ပါဟုတ်ကဲ့ပါဟုတ်ကဲ့စိတ်ချပါနော်ခုလက်ရှိကကိုလင်းတို့ရဲ့ဒါကိုလင်းကိုကြည့်ရှုနေတဲ့900သားသမီးနဲ့ကိုလင်းထုတ်တဲ့ site ကအင်္ဂါမကြော်မဟုတ်ခုတနင်္လာမကြော်ဖြစ်နေပြီနော်စင်နေပြေးနေတယ်ပေါ့အားလုံးပဲနော်အားလုံးပဲအစင်ပြေကြတာမြင်ရတွေ့ရတယ်ဝမ်းသာပါတယ်နော်ပြန်ကြနဲ့ဟန်ကြနေတဲ့ကိုလင်းကျွန်တော်ဒီညနေ30မပေါက်ဘူးနော်မနောက်နဲ့3 မပေါက်ဘူးကိုပေါ့ပေါက်လဲငြိမ်နေကြနော်မပြောနဲ့လေပေါက်ရင်ပေါက်ဆိုငြိမ်နေကြမပြောနဲ့ဟုတ်ပြီလားဟုတ်ကဲ့ဝမ်းသာပါတယ်ပေါက်တဲ့သူတွေဟုတ်ကဲ့ကိုလင်းအများနဲ့အားပေးနေတယ်ဟုတ်ကဲ့ကျေးဇူးပါဟုတ်တယ်တဲ့ပေါက်တယ်ဟုတ်ကဲ့ပါကို
ကိုလင်းသားလေးကအမေနဲ့တူတယ်မဟုတ်ဘူးရုပ်ကကျွန်တော်နဲ့တူတာကျွန်တော်အမေပြောတာကျွန်တော်ငငယ်တပုံစံနဲ့ဒါပေမဲ့အဖြူမဲတော့ကွာတယ်ကျွန်တော်သားအပြင်မှာတော်သားဖြူတယ်သူ့အမေကသားဖြူတော့ဖြူဖွေးနေရပဲကျွန်တော်သားကျွန်တော်ရုံနဲ့သူ့အမေကျွန်တော်ရုံနဲ့သူ့အမေအသားကြီးသူနဲ့တူတာလေးရောရှိမှာပေါ့နော်တူတော့တူမှာပေါ့နော်ဒါပေမဲ့ကျွန်တော်နဲ့အများဆုံးတူတယ်နောက်ဘက်ကိုဖောက်ဝင်ပါမယ်ကိုလင်းဟုတ်ကဲ့ပါဒါတော့မစ်ဆွေလို့တော့ဘောပါဟုတ်ကဲ့ပါထပ်တယ်ခေါ်ပေးလိုက်ပါပြီကလေးကဘယ်နဲ့ရောက်လဲကျွန်တော်သားတစ်ယောက်ထဲပါသားတစ်ယောက်ထဲပဲယူမှာနောက်ထပ်ကလေးလည်းထပ်မမွေးဘူးနော်ကျွန်တော်တဝူတော့သားကိုပဲသဘောကျတယ်ကျွန်တော်ကနော်တဝူတော့သားပဲထားမှာအဲ့ဒီကလေးတစ်ယောက်ကိုပဲအကောင်းဆုံးပြုစုပြောထောင်းမယ်ကလေးများတာဝန်ကြီးတယ်နော်ကလေးကမွေးတာလွယ်တယ်နော်ဒါပေမဲ့လူတစ်ယောက်ကတာဝန်ကိုယူကြည့်လိုက်မလွယ်ဘူးနော်ကျွန်တော်သားတစ်ယောက်ကိုပဲကျွန်တော်ပြုစုပြောထောင်းမယ်အကောင်းဆုံးပြုစုပြောထောင်းမယ်နော်ဟုတ်ပြီလားအခုမှတရင်လာနေပဲရှိသေးတယ်လာမယ့်ဘက်ကိုဖွဲ့ဝင်မဲ့လူတွေကပြောင်းသက်နေပြီဟုတ်ကဲ့ပါကျွန်တော်ဖွဲ့ဝင်ခေါ်ရင်ပြောပါမယ်ဗျာနော်ကျွန်တော်မိတ်ဆွေတို့လှုပ်ပေးချင်တာလေးရှိသေးတယ်လှုပ်ပေးဦးမယ်ဟုတ်ပြီလားနော်ကဲ4000ကျော်သွားပြီเนาะကျွန်တော်9000ပြည့်ရင်ပြောမယ်ပြောတာ4000ကျော်သွားပြီ9000ပြည့်ရင်ပြောမယ်ပြောတာမြန်လေးဝင်လာမယ်4000နဲ့200 4300ဖြစ်သွားပြီနောက်ထပ်လူလေး900ကျော်လောက်ဝင်လာရပြီဖျားတယ်တာတွေးလိုက်တယ်တဲ့မိသားစုအားလုံးဟုတ်ကဲ့ပါမိသားစုမစုံသေးပါဘူးမိသားစုမစုံသေးပါဘူးเนาะအကိုရေးအပူကလာပါမလားကျွန်တော်လည်းသိချင်းနေတာအခုကဒီညနေဆိုလဲကြည့်ဗျာထိတ်ဆိုလဲ3ညတူနေတယ်နောက်ထိုင်တူလည်းကနန်းလာမလားအပူစင်မစင်ပြန်ကနန်းအပူကိုကျွန်တော်ညနေကကြိုက်တာနော်ဒါပေမဲ့ကျွန်တော်အပူမထိုးလိုက်ဘူးနော်အပူမထိုးဘူးအပူကြပြီထင်တာဒီညနေကဒီညနေတနေ့ကလေးညနေသာကျွန်တော်အပူကြနောက်ရက်ကျွန်တော်အပူဖြုတ်မှာအဲ့လိုကျွန်တော်ကဗမာမျိုးသမီးစေးုံကြီးမှာတဲ့လားတဲ့ဝေးလေတဲ့ကလေးနောက်တစ်ယောက်ယူလို့ရှိရင်ဟုတ်ကဲ့ပါကျေးဇူးပါမယူပါဘူးဆိုတော့ဘလို့ကလေးနောက်တစ်ယောက်ယူခိုင်းနေလေကျွန်တော်သားတဝီရောသားပဲထားမှာအဲ့တယောက်ကိုပဲအကောင်းဆုံးပြုစုပြောထောင်မယ်ဒါကျွန်တော်ရဲ့ဒါလူပြိုဘွားတွေကကျွန်တော်ရဲ့စိတ်နေစိတ်ထားကျွန်တော်ကလေးများတာမကြိုက်ဘူးတယောက်တည်းနေတာကိုကြိုက်တယ်ကိုလင်းချစ်တယ်တော့ကျွန်တော်ချစ်ပါတယ်ကိုလင်းရေးတဲ့အဖွဲဝင်ထားရင်တော့ဟုတ်ကဲ့ပါအဖွဲဝင်ထားပြင်မဲ့လည်းမရဘူးလေအဖွဲကဝင်စာတို့ဟာထောက်သွားပြီနော်ဝမ်းသာကြဖို့ပဲရှိရလေဟုတ်တယ်မလားအဖော်လေးရအောင်ဆိုအဖော်လေးဆိုကျွန်တော်ပဲသူနဲ့သူဆော့ပေးလိုက်မယ်ဗျာနော်ဖော်တော့မလုပ်ပါနဲ့တကောင်ကြက်မကောင်းဘူးတဲ့တကောင်ကြက်မဟုတ်ပါဘူးဗျာကျွန်တော်ညီမမွေးတဲ့ကလေးတွေပါရှိပါတယ်တကောင်ကြက်တော့မဟုတ်ပါဘူးကိုရအောင်ဝင်လဲနော်ဟုတ်ကဲ့ကျေးဇူးပါဝင်လဲပါမှာကဲဝင်လာမယ်ဗျာကဲမိနစ်20နဲ့မိနစ်20နဲ့3မိနစ်ရှိသွားပြီနောက်ထပ်2မိနစ်ပဲစောင့်မယ်2မိနစ်ပြရနဲ့ကျွန်တော်ကဏ္ဍပြောတော့မယ်လက်မမရသေးဘူးကလက်မလေးနှိပ်ထားမယ်ဟုတ်ပြီလားဘကိုးမမိသားစုလိုက်ထမင်းဖိတ်ကြွေးခြင်းလို့ဟုတ်ကဲ့ကျေးဇူးပါကျွန်တော်ဘကိုးရအောင်ပြောပါမယ်ဘာလဲခလေးအဖေပါတဲ့မင်းဘာကြောင့်နေတာလဲအနေဘာလဲမင်းအနေဆိုတာဘာငါ့ကိုဟိန္ဒူကလားကြီးပါမှတ်လို့လားမင်းတို့တွေကအဲ့ဒါပဲငါတို့နိုင်ငံအဲ့ဒါပဲ
နော်ငါတို့နိုင်ငံရဲ့မြန်မာနိုင်ငံရဲ့တာဇန်တွေကအဲ့ဒါပဲမင်းတို့ကမျက်လုံးမျက်ခုံးကောင်းမယ်နာရန်ဆင်းမယ်နှကမ်းမွေးပေါက်မယ်ဆိုရင်မင်းတို့ကကလားပဲနော်ကလစင်ဟိန္ဒူဒါဆိုတခြားဘာသာဆိုမွတ်စလင်တွေပါမင်းတို့ပြောမယ်မင်းတို့အဲ့ဒါတွေကမင်းတို့အုံနောက်တွေကမင်းတို့ကအဲ့ဒါမဟုတ်တာနော်ဘာလေလို့ဘာဆိုင်လို့လေတော်တော်နှောက်တဲ့ကောင်တွေပဲပြီးတော့နှကမ်းမွေးပါတိုင်းမင်းတို့အဖေလိုက်ခေါ်သလိုဖြစ်နေအဲ့လိုမဟုတ်ဘူးလေနှကမ်းမွေးပေါက်တိုင်းမင်းတို့အဖေလိုက်ခေါ်နေလို့ဘယ်ရမလဲဟာကျွန်တော်အဖွဲ့ဝင်တွေရဲ့9ပတ်သီးနဲ့9မိနစ်ပတ်သက်တဲ့ကဏ္ဍမွေးတင်ခွက်ကိုထိုးရမယ်လို့ကျွန်တော်ပြောနေရဘယ်နှခါရှိပြီလဲလို့ငါလူတွေကလည်းလူသစ်တွေလားလူသစ်တွေဖြစ်မယ်ဟာဟိုကောင်ပြန်တက်လာပြီပဲနော်ကိုတူးပြန်လာပြီကျွန်တော်တို့အတွက်အဲ့ဒါမင်္ဂလာရှိပြီနော်ခုနကျွန်တော်ကိုတူးဝင်ဆဲသွားတွေ့လာမိတ်ဆွေတို့ကိုတူးလေမမိကြလားကိုလင်းလူတွေမမိတာကိုတူးပြန်လာပြီပြန်ပေါ်လာပြီတွေ့လိုက်လားမိတ်ဆွေတို့ကိုတူးလေကျွန်တော်တို့အရင်အများနဲ့လာဆဲတဲ့ကိုတူးလေအဲ့ဒါကျွန်တော်တို့မင်္ဂလာရှိပြီနော်အဲ့ကောင်လာဆဲရင်ကျွန်တော်တို့အဲ့ဒါဒီဘက်ကလုံးဝโอเคမှာလုံးဝโอเคမှာနော်ကိုတူးပြန်လာပြီကျွန်တော်စီကိုသူဘယ်တွေရောက်နေလဲမသိဘူးအခုမှကျွန်တော်အကောင့်ထဲမှာပြန်ပေါ်လာတယ်ဆဲညီလေးဆဲအားလုံးချစ်တယ်မင်းတို့ချစ်တယ်ကွာဟုတ်ပြီလားမင်းပြန်လာငါလုံးဝမင်္ဂလာရှိပြီမင်းပြန်လာငါလုံးဝမင်္ဂလာရှိပြီอ่ะလုံးဝโอเคပြီငါတို့တွေနော်မမိတယ်နော်ဒီကောင်ပြန်လာပြီကိုတူးပြန်လာပြီတွေ့လားကိုတူးအားလုံးမင်္ဂလာပါမမိတယ်ညီလေးဟုတ်တယ်ကိုကြီးကိုစိုးနိုင်ရေနော်မင်္ဂလာရှိပြီဒီဘက်ကတော့ကျွန်တော်အကောင့်ထဲကိုကိုတူးပြန်လာပြီနော်လိုက်ဆဲတဲ့ကောင်လေးသူကခီးတွေရောက်နေလို့ဖြစ်မှာပေါ့အခုမှကျွန်တော်အကောင့်ပြန်ရောက်လာတာမင်းတို့ငါတခါတည်းပြောပြီးသားကြိုက်တဲ့ကောင်ဆဲမင်းတို့ပြန်မပြောတော့ဘူးဘာကြောင့်လဲသိလားငါတို့အကောင့်တွေကိုထိမှစီလို့မင်းတို့ချစ်တယ်ဟုတ်ပြီလားကိုလင်းရန်ကုန်မှာအပိနေပါတယ်ဟုတ်ကဲ့ပါမမိနေတာပေါ့မမိနေတာပေါ့အဲ့ကောင်ကကျွန်တော်ရဲ့ lucky အဲ့ကောင် lucky အဲ့ကောင်တွေက lucky ကောင်တွေအဲ့ကိုတူးဆိုတဲ့ကောင်ကငါတို့ချဲတော်ပေါက်တော့မလားမသိပါဘူးကွာမဲသူကျွန်တော်ခေါ်နေတယ်စားရှိလို့ရှိရင်ငါအကောင့်လာခဲ့တယ်အတန်းရှင်းမရှာနဲ့လေအတန်းရှင်းမရှာဘူးအတန်းရှင်းမရှာနဲ့ကိုနေရာကိုသိလေငါမင်းတို့လိုအတူစားကောင်နဲ့ comment ထဲမှာငါလာမှန်းမယ်စူတောင်းမို့ကွာနော်မင်းတို့မြောက်ပေးလို့မြောက်ပေးမှမသိနော်ငါမင်းအမဲစားရှင်းသူ့အကောင့်လာခဲ့လေဆိုပဲအတန်းရှင်းမရှာနဲ့နော်အမဲအတန်းရှင်းရှာအတန်းရှင်းအတူရှာအရှိရှာစိတ်ဝင်စားဘူးဟုတ်ပြီလားနော်မင်းဒီငါအကောင့်ရောက်လာတော့ငါကျေးဇူးတင်တယ်မင်းကိုဆဲပြန်လည်းမဆဲဘူးချစ်တယ်ဟုတ်ပြီလားမင်းကငါ့အတွက်မင်္ဂလာရှိတယ်အတန်းရှင်းမရှာနဲ့မင်းကငါအခုလို့မင်းရဲ့ကိုတူးဆိုတာလည်းပြောလိုက်တော့မင်းက free တက်ပြီးတော့မင်းကအမဲစားရှင်းငါအကောင့်လာလေမလာဘူးအတန်းရှင်းမရှာနဲ့ငါတို့အကောင့်တွေမင်းတို့ comment ထဲမှာလာမှန်းမင်းတို့ဂုံယူသွားမှာပေါ့စူတောင်းမို့ကွာမနှောင်းနဲ့မင်းတို့ရဲ့လူရင်းကအဲ့ဒါပဲမင်းတို့တိတ်ပြီးလူသိစေချင်တာနော်ကိုယ့်ဘက်ကိုစူးစမ်းပါအဲ့လိုအတန်းရှင်းမရှာနဲ့ဟုတ်ပြီလားမနှောင်းနဲ့ကဲကျွန်တော်စားလိုက်ကြမယ်နော်ကဲကျွန်တော်စားလိုက်မယ်နော်စားလိုက်ကြမယ်အားလုံးပဲဒူဒီမိတ်ဆွေတို့ကြည့်နေတဲ့ဒူဒီမာစတာလင်းဆိုတဲ့ YouTube channel ကနေပြီးတော့ကိုမအားလုံးကိုပြန်လည်ပြီးတော့နေရတာကြိုးလိုက်ပါတယ်နော်အားလုံးပဲမင်္ဂလာပါနော်အားလုံးပဲကိုလင်းကိုအခုတွေ့ပြီးမြင်ပြီဆိုရင်ဒါမိတ်ဆွေတို့ပထမသိထားတဲ့ဒူဒီကိုလင်းအကောင့်ကရှိတယ်နော်ရှေ့တဲ့ဘက်ကလွှင့်တဲ့အကောင့်ကိုလင်းမှရှိတယ်အကလည်းမပြတ်ပါဘူးနော်ဒါမိတ်ဆွေတို့ဒါပထမ channel ဒုတိယ channel ပေါ့အခုမိတ်ဆွေကြည့်နေတဲ့ channel ကနော်အဲ့ဒါကြောင့်ကိုလင်းကိုတွေ့ပြီးမြင်ပြီဆိုရင်ဒီဘက်ကကျွန်တော်ဒီအကောင့်တွေလွှင့်မှာဖြစ်တဲ့အတွက်မလို့နောက်ပိုင်းကျွန်တော်အကောင့်3ကောင့်ကနေကျွန်တော်ပတ်လိုက်ရိုက်ပြီးလွှင့်မှာနော်
အခုမိတ်ဆွေတို့အခုကြည့်နေတဲ့ like ရဲ့ကျွန်တော်ပို့မှာပို့တင်ပေးထားပါတယ်အခုမိတ်ဆွေတို့ဒီအကောင့်ကြည့်နေတဲ့ဒူဒီမာစတာလင်းเนาะဒါမိတ်ဆွေတို့အခုကြည့်နေတာဒူဒီမာစတာလင်းအကောင့်လေးကိုလည်း channel လေးကို subscribe မလုပ်ရသေးရင်နှိပ်ပေးထားပါနှိပ်ပြီးသားကိုတွေမတွေကလည်းဒီဗီဒီယိုလေးကိုဒူဒီနဲ့ပတ်သက်တဲ့နေရာမှာကိုလိုပဲအများမြင်အများပေါက်အများအဆင်ပြေအောင် share လို့ရနာမှာ share ပေးပါမြောက်လို့ရနာမြောက်ပေးကြပါကိုလင်းကိုချစ်တယ်ကိုလင်းကိုအားပေးတယ်ဆိုရင်တော့လက်မလေးတယောက်ချက်စီနှိပ်ပေးတာနောက်တစ်ခုကကျွန်တော်အခုမိတ်ဆွေတို့ကြည့်နေတဲ့ဒူဒီမာစတာလင်းဆိုတဲ့အကောင့်နေကျွန်တော်ပို့လေးတစ်ခုတင်ပေးထားပါတယ်နေကင်းကနော်အမှကျွန်တော်ရဲ့အကောင့်တတိယအကောင့်ပေါ့နော်ပထမအကောင့်ကဒါရှေ့တစ်ဘက်ကလွှင့်နေမိတ်ဆွေတို့သိတဲ့ဒူဒီကိုလင်းအခုဒုတိယအကောင့်ကအခုမိတ်ဆွေတို့ကြည့်နေတဲ့ဒူဒီမာစတာလင်းနောက်တစ်ကောင့်ကကြတော့ 2D စတာလင်းဆိုပြီးတော့နော်ကျွန်တော်မိတ်ဆွေတို့အခုမိတ်ဆွေတို့အခုကြည့်နေတဲ့ 2D master link ကနေပြီးတော့ကျွန်တော်ပို့တင်ပေးထားတယ်ဝင်ကြည့်နေကကျွန်တော်တင်ပေးထားတယ်နော်ကိုလင်းရဲ့အကောင့်တစ်ကလေးပါဆိုရင်ကျွန်တော်လက်ညှိုးလေးပြထားတယ်နော်လက်ညှိုးလေးပြအဲ့ကြအဲ့အပြောင်စာတန်းလေးကိုနှိပ်လိုက်အဲ့ 2D star link ဆိုတဲ့အကောင့်လေးတွေဝင်သွားလိမ့်မယ်အဲ့ဒါမှမဟုတ်ဘဲနဲ့ကျွန်တော် like လွှင့်တဲ့ comment တွေမှာပဲတွေ့နော်ကျွန်တော် like လွှင့်တဲ့ comment တွေမှာဒီကောင်လေးအတုတွေဝင်ရေးတော့မှာကိုလင်းနောက်တစ်ကောင့်ဆိုပြီးတော့ဒီကောင်လေးအကွက်တွေရိုးတယ်မယုံပါနဲ့ကျွန်တော်လွှင့်တဲ့ like တွေရဲ့ comment တွေထဲမှာတွေ့တဲ့ကိုလင်းအကောင့်တစ်ပါလို့ပြောရင်အဲ့ဒါကိုလင်းရဲ့အဲ့ဒါအကောင့်တူတွေပါကျွန်တော်ကိုလင်းမဟုတ်ပါဘူးကျွန်တော်ဒီအခုမိတ်ဆွေတို့ကြည့်နေတဲ့ 2D master link အခုကြည့်နေတာနော် master link ဆိုတဲ့အကောင့်ကနေကျွန်တော်ပို့တင်ပေးထားတယ်ပို့ဆိုတာတွေ့လားကိုလင်းရဲ့အကောင့်တစ်ကလေးကိုအပ်ပေးထားကြပါဆိုပြီးကျွန်တော်လက်ညှိုးလေးပြထားတဲ့အပြောင်စာတန်းလေးအဲ့ကြအဲ့အပြောင်စာတန်းလေးကိုနှိပ်လိုက်အကောင့်တစ်ထဲဝင်သွားလိမ့်မယ် 2D star link ဆိုပြီးတော့နော်အဲ့ကြအဲ့ channel လေးကိုလည်း subscribe နှိပ်ပေးထားနော်အဲ့ဒါမှမဟုတ်ဘဲနဲ့ကျွန်တော်ပို့တင်ပေးတဲ့နေရာကနေမဟုတ်ဘဲတဲ့အခုမိတ်ဆွေတို့အခုကျွန်တော်ကြည့်တဲ့ like တွေရဲ့ comment တွေထဲမှာအိုက်ကောင်တွေကဝင်ပြီးတော့ကိုလင်းအကောင့်တစ်ဖို့ဝင်ရင်အဲ့ဒါလူလိန်တွေပါအကောင့်တူတွေပါဟုတ်ပြီလားကျွန်တော်လည်းဒီကောင်တွေကိုတောက်လျှောက်ဖြတ်မှာအိုက်ကောင်တွေကြိုက်တဲ့လောက်ကြီးကျွန်တော်တောက်လျှောက်ထိုင်ဖြတ်မှာအိုက် comment နော်ဟုတ်ပြီလားနော်အဲ့တို့ကြောင့်မလို့မိတ်ဆွေတို့တစ်ခါလေးပြောလိုက်တယ်နော်ဟုတ်ပြီလားဒါတော့ဒီလားကုန်တိုင်းအကောင့်တူတွေကိုကျွန်တော်အကုန်ဖြုတ်မှာအကုန်ဖြတ်ချပြင်မှာအိုက်ကောင်တွေအကောင့်တွေကိုကျွန်တော်မိတ်ဆွေတို့ပုံနေတကွပြမယ်အကောင်လေးနော်ကောင်တွေကသူ့ကိုယ်သူဒီကောင်လေးမိုးကောင်းလုံးရွာထားပြီစီရောနော်2026 policy ပြောင်းအောင်တော့ကျွန်တော်ဒီကောင်လေးကိုဖြတ်ချမှာနော်စိတ်ချနေဟုတ်ပြီလားကဲအားလုံးပဲမင်္ဂလာပါဟုတ်ကဲ့ပါတယ်ငါ28နဲ့ချစ်ပါတယ်ကျွန်တော်လည်းအားလုံးကိုချစ်ပါတယ်ကျွန်တော်ချစ်ခင်နေတတ်ပြီးအားပေးနေတဲ့ခုနှစ်သားသမီးတွေကိုတော့အတိုင်းထက်လွန်ချစ်ပါတယ်ပေါ့ဆဲတဲ့လူတွေကိုလည်းချစ်ပါတယ်ဗလိန်းတဲ့လူတွေကိုလည်းချစ်ပါတယ်ဆဲကျင်တဲ့သူတွေကလည်းတဝါဆဲပါဗလိန်းကျင်တဲ့သူတွေကလည်းတဝါဗလိန်းပါနော်တိုက်ခိုက်ကျင်တဲ့သူတွေကလည်းငါတို့ကတော့မင်းတို့တိုက်ခိုက်မှငါတို့ကနေသာထိုင်သာရှိတယ်ဆိုလေတဝါတိုက်ခိုက်ပါနော်ကိုလင်းမင်းတို့အရင်လိုပြန်ဆဲမှမဟုတ်တယ်လို့ပြန်ပြောမှလည်းမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့ငါတို့အကောင့်နေထိမှစီလို့ဟုတ်ပြီလားနော်ကဲအားလုံးပဲမင်္ဂလာပါကဲကျွန်တော်စလိုက်မယ်ချက်ကနားလေးရင်ပြောမယ်ကဲအားလုံးပဲမနေ့ကကျွန်တော်တို့16ရက်နေ့မှာမယ်16ရက်12လ16ရက်12လ2025အင်္ဂါနေ့3နာရီခွဲမှာထွက်မဲ့ကျွန်တော်တို့ချဲကန်လေးပြောမယ်ဗျာအားလုံးပဲဂရုစိုက်ပြီးလိုက်မှပေးပါနော်အားလုံးပဲလိုက်မှပေးပါနော်ကဲချဲကန်လေးက3ခွက်ပါ3ခွက်ထဲမှာတစ်ခွက်ကောင်းရွေးပေးမယ်နော်ကဲချဲကန်3ခွက်ရန်နဲ့2ခွက်ကိုအရင်ပြောမယ်ပြီးရင်တစ်ခွက်ကောင်းပြောမယ်နော်ချဲကန်လေးပြောပါတော့မယ်ဒေချာလေးဂရုစိုက်နားထောင်ပေးပါလက်မလေးမနေ့ရသေးသူကလက်မလေးနှိပ်ပေးထားပါဟုတ်ပြီလားနော်ကျွန်တော်ပြောပြသားတော့အခုမိတ်ဆွေတို့ကြည့်နေတဲ့ 2D master link ဆိုတဲ့ channel အခုကျွန်တော်ကိုမြင်တွေ့ပြီမလား channel လေးကို subscribe မလုပ်ရသေးတဲ့သူတွေနှိပ်ပေးထားပါလို့နော်အကောင့်တူတွေနဲ့တွေ့မှာစေလို့ကျွန်တော်နှိပ်ခိုင်းနေတာပါနော်တွေ့ပြီမြင်ပြီဆိုရင်ကိုလင်းရဲ့အခု 2D master link ဆိုတဲ့ YouTube channel လေးကို subscribe ဆိုတာလေးကိုမလုပ်ရသေးတဲ့သူကနှိပ်ပေးထားပါမြင်တွေ့ပြီဆိုနော်အကောင့်တူတွေနဲ့တွေ့မှာစေလို့ပြောတာပါနော်ဟုတ်ပြီလားကဲကျွန်တော်ကချဲကန်လေးရန်နဲ့နှစ်ခွက်ကိုရင်ပြောမယ်ပြီးရင်တစ်ခွက်ကောင်းပြောမယ်နော်ရန်နှစ်ခွက်ကိုပြောပါတော့မယ်ဒေချာလေးကုဆိုင်နားထောင်ပေးပါခက်ရန်နဲ့နှစ်ခွက်ကတော့3နှစ်1ကဲတစ်ခွက်ပြောပြီနော်3နှစ်1ရန်တစ်ခွက်ကိုရင်ပြောပြီနော်ရန်နဲ့နှစ်ခွက်ကိုပြောမယ်ပြီးရင်တစ်ခွက်ကောင်းပြောမယ်နော်ချဲကန်နဲ့3ခွက်ပါကန်ဆန်းကျင်တဲ့သူတွေယူဆန်းတာပါပေါက်ရင်ဆန်းမပေါက်ရင်ခံဟုတ်ပြီလားဟိုတစ်ခါတော့ပေါက်ဘူးတယ်ပေါ့ကျွန်တော်ပေးတာချဲနော်အဲ့တကွက်ကောင်းအောင်ပေါက်တာနော်ဟိုတခါသွားမလုံးနဲ့ကဲ3နှစ်1နော်โอเค3နှစ်1နောက်ပြီးတော့114အဲ့ဒါရန်ကွက်ပါ3နှစ်1ကဲ114
3နှစ်တစ်က114 3နှစ်114နော်နှစ်ကွက်နော်ဒါရန်နဲ့နှစ်ကွက်တစ်ကွက်ကောင်းပြောတော့မယ်3နှစ်တစ်က114ဟုတ်ကဲ့ပါ3နှစ်တစ်က114တစ်ကွက်ကောင်းပြောတော့မယ်နော်တေချာလေးမိတ်ဆွေတို့နားထောင်ပေးပါဒါရန်ကနဲ့နှစ်ကွက်ပါချဲကနဲ့ကျွန်တော်3ကွက်ပေးတာဖြစ်ပါတယ်မိတ်ဆွေတို့တွေကိုတက်နိုင်တဲ့လောက်ကန်ဆန်းထားပါနော်ရန်ကနဲ့နှစ်ကွက်ကတော့3နှစ်1ဆိုတဲ့ကဏ္ဍတစ်ကွက်က3နှစ်1ဆိုတဲ့ကဏ္ဍတစ်ကွက်က114ဆိုတဲ့ကဏ္ဍတစ်ကွက်ကနော်ပြီးရင်တစ်ကွက်ကောင်းပြောမယ်နော်3နှစ်1ဆိုတဲ့ကဏ္ဍနော်တစ်ကွက်3နှစ်114โอเคနော်3နှစ်1က114ဟုတ်ကဲ့ပါကဲအဲ့ပြီးကျွန်တော်တစ်ကွက်ကောင်းပြောမယ်ချဲကဏ္ဍတစ်ကွက်ကောင်းနော်ကဲချဲကဏ္ဍတစ်ကွက်ကောင်းပြောမယ်မိတ်ဆွေတို့သေချာလေးခုချက်နားလို့ပြပါလက်မမနေရသေးဘူးလက်မလေးနှိပ်ပေးတာနော်ချဲကဏ္ဍတစ်ကွက်ကောင်းပြောမယ်နော်ခုနပေးတဲ့3နှစ်1နဲ့114ရာဒါရန်ကနဲ့နှစ်ကွက်ပါနော်3နှစ်1နဲ့114ရာရန်ကနဲ့နှစ်ကွက်နော်ကဲအခုတစ်ကွက်ကောင်းပြောပါပြီဗျအဲ့ဒါလေးရတော့3နှစ်ဖြစ်ပါတယ်နော်3နှစ်ဖြစ်ပါတယ်နော်ချက်ကနဲ့တစ်ကွက်ကောင်းကတော့3နှစ်ပါချက်ကနဲ့တစ်ကွက်ကောင်းကတော့3နှစ်ဖြစ်ပါတယ်3နှစ်တစ်က114ရာရန်မယ်3နှစ်ကတစ်ကွက်ကောင်းနော်3နှစ်တစ်က114ကိုရန်မယ်3နှစ်တစ်နဲ့3နှစ်တစ်နဲ့114ကိုရန်မယ်3နှစ်ကတစ်ကွက်ကောင်းနော်3နှစ်ကတစ်ကွက်ကောင်းမိန်းပေါ့ဗျာနော်မိန်းတစ်ကွက်ကောင်းနော်မိန်းတစ်ကွက်ကောင်းဖြစ်ပါတယ်โอเคချက်ကနန်းရပြီနော်ချက်ကနန်းရပြီကိုတက်နိုင်တော့လေကန်ဆန်းတာပါပေါက်ဝင်ဆံမယ်မပေါက်ဝင်ခံပါโอเคနော်နော်ပေါက်တော့ပေါက်ဖူးတယ်ကျွန်တော်ပေးတာချက်ကနန်းတစ်ကွက်ကောင်းကပေါက်တာနော်တွေ့ရတာပေါ့နော်အာထိုးရဲ့လူတွေပေါက်ခဲ့တယ်နော်3နှစ်ကိုကြိုက်တယ်ကိုရင်ကြိုက်ရင်ထိုးနော်ကြိုက်ရင်ထိုးအကြိုက်တူထိုးကဲကျွန်တော်အဲ့အပြင်ကျွန်တော်မနက်ဖြန်အင်္ဂါနေ့အတွက်ကျွန်တော်ဒူးတီလေးသွားမယ်နော်ချက်ကနန်းတော့ပေးပြီးသွားပြီကျွန်တော်မနက်ဖြန်16ရက်12လ2025အင်္ဂါနေ့12နာရီ10မိနစ်ကိုပြောပါတော့မယ်ဒူးတီပြောပါတော့မယ်တေချာလေးခုဆိုင်နားထောင်ပေးပါနော်ကဲအင်္ဂါနေ့12နာရီ10မိနစ်အတွက်ကျွန်တော်ဒူးတီပြောပါတော့မယ်တေချာလေးခုဆိုင်နားထောင်ပေးပါလက်မမနေရသေးဘူးလက်မလေးနှိပ်ပေးထားပါကြည့်ရှုသူ6000နဲ့300ကျော်လက်မနှိပ်တာ4990ပဲရှိသေးတယ်လက်မလေးတွေ9000တော့ပြည့်အောင်နှိပ်လိုက်ဗျာနော်ပေါက်ဘူးတယ်တဲ့ဩကိုလင်းဆိုတာချက်ကနန်းအောင်ပေါက်အောင်ပေးဘူးထားတာပဲဟုတ်တယ်မလားမလုံးနဲ့တော့နော်ကဲအားလုံးပဲကျွန်တော်မနက်ဖြန်အင်္ဂါနေ့7နာရီ10မိနစ်ကိုကျွန်တော်ဒူးတီပြောပါတော့မယ်တေချာလေးခုဆိုင်နားထောင်ပေးပါနော်မနက်ဖြန်16ရက်12လ2025အင်္ဂါနေ့7နာရီ10မိနစ်ကိုကျွန်တော်ကိုင်မဲ့ဝမ်းချင်းလေးကတော့9-3 ညဝမ်းချင်းဖြစ်ပါတယ်နော်9-3 ညဝမ်းချင်းဖြစ်ပါတယ်မှချက်ကနန်းယူပြီးဆင်းသွားကြပြီနော်ပြီးရင်ဘယ်တော့မှပေးတာလဲလို့ပေါ့သူလုံးမယ်ပေါက်ကနန်းဖြစ်သွားခဲ့ရင်နော်အင်္ဂါနေ့7နာရီ10မိနစ်ကိုကျွန်တော်ကိုင်မဲ့ဝမ်းချင်းလေးကတော့9-3 ညဝမ်းချင်းဖြစ်ပါတယ်သုံးလုံးကကိုလင်းလိုက်လွှင့်နေကျွန်တော်လိုက်လွှင့်နေတာလေကျွန်တော်လိုက်လွှင့်နေရပါကျွန်တော်ဒူးတီကိုလင်းမှာနော်အဲ့ဒါကြောင့်မိတ်ဆွေတို့အခုတွေ့ပြီမိမိဆိုရင်ဒီ channel လေးကိုဒူးတီ master လင်းဆိုတဲ့ YouTube channel လေးကို subscribe မလုပ်ရသေးရင်နှိပ်ပေးထားပါနော်ဟုတ်ပြီလားကဲအင်္ဂါနေ့7နာရီ10မိနစ်ကိုကျွန်တော်ကိုင်မဲ့ဝမ်းချင်းလေးက9-3 ညဝမ်းချင်းဖြစ်ပါတယ်9-3 ညဝမ်းချင်းဖြစ်ပါတယ်အင်္ဂါနေ့12နာရီ10မိနစ်တော့ကျွန်တော်ကိုင်မဲ့ဝမ်းချင်းလေးကတော့9-3 ညဝမ်းချင်းဖြစ်ပါတယ်9-3 ညဝမ်းချင်းဖြစ်ပါတယ်ဟာ3 ည 3ပြန်ထိုးမယ်ငါလူတွေလည်းရှုပ်ကုန်ပြီနော်အင်္ဂါနေ့7နာရီ10မိနစ်ကိုနော်အင်္ဂါနေ့7နာရီ10မိနစ်ကိုကျွန်တော်ကိုင်မဲ့ဝမ်းချင်းလေးကတော့9-3 ညဝမ်းချင်းဖြစ်ပါတယ်ဆင်းပါဘူးတဲ့အဆုံးထိကြည့်မယ်လေဟုတ်ကဲ့ပါနော်ဟာချဲပေါက်ရင်အိမ်ရောက်လာကြတော့မယ်လာကြတော့စရာမလိုကိုလင်းကိုချစ်တယ်လို့တခုမှပြောကျင်တတ်ပြီ
နော်ကျွန်တော်ကိုကြည့်ရှုနေတဲ့သူတွေအားလုံးကျွန်တော်ကိုချစ်တာပဲကျွန်တော်လိုချင်တာကျွန်တော်ကျန်တာဘာမှစိတ်မဝင်စားဘူးနော်ခொနည်းသားသမီးတွေကိုကိုတက်နိုင်တဲ့ဘက်ကနေအကောင်းဆုံးနဲ့အကောင်းဆုံးနေအဆင်ပြေအောင်လုပ်ပေးခြင်းနဲ့စိတ်ပဲရှိတယ်နော်ဟုတ်ပြီလားကြော့စရာမလိုပါဘူးနော်ကြော့ခံတဲ့လူထဲမှာလည်းကျွန်တော်မပါပါဘူးနော်ကျွန်တော်ကမိသားစုဝင်လူပဲဟုတ်တယ်မလားကဲအင်္ဂါနေ့12နာရီ10မိနစ်တော့ကျွန်တော်ကိုင်မဲ့ဝမ်းချင်းလေးကတော့9-3ညဝမ်းချင်းဖြစ်ပါတယ်နော်အင်္ဂါနေ့12နာရီ10မိနစ်ကိုကျွန်တော်ကိုင်မဲ့ဝမ်းချင်းလေးကတော့9-3ညဝမ်းချင်းဖြစ်ပါတယ်9-3ညဝမ်းချင်းမှာကျွန်တော်ကိုယ်နဲ့9နဲ့ပတ်သက်တဲ့ကဏ္ဍလေးက9-1-9-3 9-4-9-6ပါအဲ့မှာ9-1နဲ့9-6တတိထားနော်ဝမ်းချင်းက9-3ညပါ9နဲ့ပတ်သက်ပြီးကျွန်တော်ကြိုက်တဲ့ကဏ္ဍက9-1-9-3 9-4-9-6အဲ့မှာ9-1နဲ့9-6တတိထားနော်ဝမ်းချင်းက9-3ညဝမ်းချင်း9နဲ့ပတ်သက်တဲ့ကဏ္ဍလေးတွေက9-1 9-3ရယ်9-4ရယ်9-6ရယ်အဲ့မှာ9-1နဲ့9-6တတိထားနော်9နဲ့ပတ်သက်တဲ့ကဏ္ဍက9-1 9-3 9-4 9-6ဖြစ်ပါတယ်အဲ့မှာ9-1နဲ့9-6တတိထား9-1 9-3 9-4 9-6ဖြစ်ပါတယ်9နဲ့ပတ်သက်ပြီးကျွန်တော်ကြည့်တဲ့ကအဲ့မှာ9-1နဲ့9-6တတိထားကဲ3ညနဲ့ပတ်သက်တာကကြတော့3-1 3-6 3-8 3-9အဲ့မှာ3-1နဲ့3-6တတိထားနော်3ညနဲ့ပတ်သက်တာကြတော့3-1 က3-6က3-8က3-9ရယ်အဲ့မှာ3-1နဲ့3-6တတိထားဟုတ်ပြီလားနော်9နဲ့ပတ်သက်တာက9-1 9-3 9-4 9-6အဲ့မှာ9-1နဲ့9-6တတိထား3ညနဲ့ပတ်သက်တာက3-1 3-6 3-8 3-9အဲ့မှာ3-1နဲ့3-6တတိထားခဲအဲ့ဒါပြီးကျွန်တော်အကြိုက် main တင်ခွက်ပြောမယ်နော်အဲ့ဒါပြီးကျွန်တော်အကြိုက် main တင်ခွက်ပြောပါတော့မယ်တေချာလေးကိစ္စနားထောင်ပြီးပါနော်ကျွန်တော်အကြိုက် main တင်ခွက်ကတော့မနက်ဖြန်အင်္ဂါနေ့7:00နာရီတမိနစ်ကိုကျွန်တော်အကြိုက် main တင်ခွက်ကတော့40ရယ်90ရယ်39ရယ်ဖြစ်ပါတယ်နော်ဒါ39တွေပါရခုနဩဂတ်မှာပါပြီးသားပေါ့နော်40ရယ်90ရယ်39ရယ်ဖြစ်ပါတယ်နှစ်ရက်တွင်းကြောက်ကြမှာဆိုတော့ဝမ်းချင်းလေးရတဲ့အခါပြောဦးတော့လေโอเคပေးလိုက်မယ်အင်္ဂါဗုဒ္ဓဦးမှာနှစ်ရက်တွင်းကြောက်ကြမှာဆိုတော့ဝမ်းချင်းကအင်္ဂါနဲ့ဗုဒ္ဓဦးမှာအင်္ဂါမနက်ဖြန်နှစ်ရက်တွင်းကြောက်ကြမှာဆိုတော့ဝမ်းချင်းက16ပါဟုတ်ပြီလားနော်အမှသိချင်တဲ့လူတွေပြောလိုက်တယ်နော်နှစ်ရက်တွင်းကြောက်ကြမယ်ဆိုတော့ဝမ်းချင်းက16ပါအဲ့ဒါကြောင့်ကျွန်တော်က9-1နဲ့9-6ကိုတတိထားပြောတာ3-1နဲ့3-6ကိုတတိထားလို့ပြောတာပါနော်ဟုတ်ပြီလားနှစ်ရက်တွင်းကြောက်ကြမယ်ဝမ်းချင်းက16ဟုတ်ပြီလားအဲ့ဒါကြောင့်ကျွန်တော်ကိုလင်းကဘာကြောင့်9-1နဲ့9-6ကိုပိုတင်ထိုးတတိထားလို့ပြောလဲဆိုတော့9-16ဝမ်းချင်းနှစ်ရက်တွင်းကြောက်ကြမယ်ဆိုတော့ဝမ်းချင်းအင်္ဂါဟုတ်အဲ့လိုပြောတာပါဟုတ်ပြီလားနော်ဟုတ်ပြီလားနော်40ကုန်းစု40 90 39အဲ့ဒါ main တင်ခွက်ဖြစ်ပါတယ်ဟုတ်ပြီလားစိန်မာစရာကီးက9-3ည3ကီးဖြစ်ပါတယ်ကျွန်တော်ရဲ့မနက်ဖြန်အင်္ဂါနေ့အတွက်ကျွန်တော်ရဲ့စိန်မာစတာကီးကတော့9-3ည3ကီးပါဟမ်ကီးလေးတယ်ဟုတ်ကဲ့ကျွန်တော်ပြောပေးနေပါတယ်စိန်မာစတာကီးကတော့9-3ည3ကီးပါကို့မှာ1ချင်းရှိတယ်မလားကို့ဘောက်9-3ည3ကီးနဲ့ကတ်ထိုးလုံးမိုင်ရှိရင်3ခွက်ထဲနဲ့ပေါက်တယ်ဗျာနော်9-3ည3နဲ့ကတ်ထိုးလိုက်ဟုတ်ပြီလားနော်အမြဲတမ်းမှန်တယ်ပေါ့မှန်တာများတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကိုကြိုက်တယ်လို့သုံးပြပါဟုတ်ပြီလားကြအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာရှိတယ်အင်္ဂါနေ့7:00နာရီ10မိနစ်ကိုဒီနေ့တနင်္လာနေ့နေကုန်ပိုင်းစလို့မနက်ဖြန်ကိုလည်းကျွန်တော်ပိုင်ဆိုင်ကြမယ်ဗျာအားလုံးပဲဒီဗီဒီယိုကြည့်ရှုနေတဲ့ခုနှစ်သားမီးလူပုဂ္ဂိုလ်မှန်များဒီမနက်ဖြန်အင်္ဂါနေ့7:00နာရီ10မိနစ်မှာအားလုံးပဲ share ပေါက်ကြပါစေထိုးတဲ့ကဏ္ဍထွက်တဲ့ကဏ္ဍဖြစ်ပြီးတော့အားလုံးပဲ share ပေါက်ကြပါစေမနက်ဖြန်နေကင်းတနာရီထိုးလွှင့်မဲ့လိုက်မှာအောင်ပွဲခံရင်လည်းကျွန်တော်တို့ပြန်ဆောင်ကြမယ်ဟုတ်ပြီလား